ကျွန်တော်တို့ပြည်သူ့ဘက်တော်သားတွေအတွက်ကတော့သတင်းကောင်းပါเนาะဒါပေမဲ့ဒီနေ့ညာအတွက်စောချစ်သူအတွက်ကတော့သတင်းဆိုးပေါ့เนาะသတင်းဆိုးလို့ပဲဒါကျွန်တော်တို့ပြောလို့ရပါတယ်เนาะအဲ့တော့စောချစ်သူအတွက်ကတော့သတင်းဆိုးရှိတယ်ပြည်သူ့ဘက်တော်သားတွေအတွက်ကတော့သတင်းကောင်းလို့ဒါကျွန်တော်တို့ပြောလို့ရတယ်ဒီညာ live ကเนาะအဲ့တော့မိဘညီကိုမောင်နှမတွေအားလုံးမင်္ဂလာညချမ်းပါเนาะမင်္ဂလာညချမ်းပါလို့ပြောချင်ပါတယ်အဲ့တော့ TikTok ထဲမှာရှိနေတဲ့မိဘညီကိုမောင်နှမတွေကောနောက်တော့မှဒီကျွန်တော်တို့အဲ Facebook ထဲမှာရှိတဲ့ညီကိုမောင်နှမတွေကောမင်္ဂလာပါခင်ဗျားတို့ရည်တဲ့သူတွေအားလုံးကျွန်တော်ကတော့ခင်ဗျားတို့ပို့တနာတယ်လို့เนาะကျွန်တော်ရဲ့ live မှာလာပြီးရည်တဲ့လူတွေခင်ဗျားတို့ကျွန်တော်တို့တနာတယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့မြေပြင်မှာခင်ဗျားတို့ဘက်ကလူတွေဘယ်အခြေအနေတွေရောက်သွားပြီဘယ်အဆင့်တွေရောက်သွားပြီဆိုတော့ကျွန်တော်တို့ကတော့သိတယ်လေเนาะအဲ့တော့ကြောင့်ခင်ဗျားတို့အရင်တနာတယ်လို့เนาะအဲ့ဒါလေးဒါကျွန်တော်ပြောပြချင်ပါတယ်မင်္ဂလာပါအားလုံး154တော့စောင့်လိုက်မယ်နော်ဒီနေ့ညတော့စောင့်လိုက်မယ်ရည်ထားခင်ဗျားတို့စကားစပတ်ကလူတွေဘလို့အခြေအနေရောက်ပြီလဲဆိုရင်ရည်ထားကျွန်တော်ဒီနေ့ညမှာကျွန်တော်ဒီတောင်ပိုင်းတိုင်းနဲ့ပတ်သက်ပြီးတော့မှနှစ်နေရာကျွန်တော်ရှင်းပြီးပြောပြပေးပါမယ်နော်နှစ်နေရာအဓိကနေရာကျွန်တော်ရှင်းပြီးပြောပြပေးပါမယ်နော်နံပါတ်1ကတော့မြောက်ရီပေါ့နော်မြောက်ရီနဲ့ပတ်သက်ပြီးတော့မှဒါကျွန်တော်ပထမကျွန်တော်တို့ဒါကျွန်တော်တို့ပြောပြပေးမယ်။เนาะမြောက်ရီနဲ့ပတ်သက်ပြီးတော့မှပြောပြပေးမယ်။ပြီးတော့နောက်တစ်နေရာကျတော့ကျွန်တော်တို့တနေရာကျတော့တင်ထားတဲ့နေရာအကြောင်းလည်းဒါကျွန်တော်ပြောပြပေးမယ်။အဲ့တော့ဘာတွေကွာခြားမှုတွေရှိတယ်လဲ၊ဘယ်လိုတွေကွာခြားမှုတွေရှိတယ်လဲဆိုတော့ဒီညမှာကျွန်တော်တို့တွေဒီအားရပါးရကြားမှာဖြစ်ပါတယ်လို့เนาะထိုင်းတောင်ပိုင်းနဲ့ပတ်သက်ပြီးတော့မှเนาะအဲ့တော့ Okay ကျေးဇူးတင်ပါတယ်။အမိဘညီကိုမောင်နှမများမြောက်ရီဟာအမှန်တကယ်တော့မြောက်ရီရဲ့အနေထားအမှန်တကယ်တော့မြောက်ရီဟာအဲမရှုံးပါဘူးလို့ဒါကျွန်တော်ပြောပြချင်ပါတယ်เนาะမြောက်ရီကမရှုံးဘူးအဲမြောက်ရီမှာဒီကျွန်တော်တို့ခုဒီပြီးပြတ်သွားတဲ့ကိစ္စတွေကိုဒါကျွန်တော်တို့သုံးသပ်ကြည့်လိုက်လို့ရှိရင်မြောက်ရီမှာအဲညနေဘုံကွာကြကုန်တာเนาะရန်သူဟာဘသူလဲเนาะအတွင်းရန်သူဟာဘသူလဲအပြင်ရန်သူဟာဘသူတွေလဲအဲ့လိုရန်သူတွေပေါ့เนาะပြီးတော့စကားစားနဲ့ဒီမပြတ်နိုင်တဲ့လူတွေဟာဘလူတွေလဲအဲ့ဒါနေဒါကျွန်တော်တို့မြောက်ရီအခြေအနေမှာကျွန်တော်တို့အဲ့ဒါတွေအားလုံးကိုညှက်ဝါးတင်းမြင်တွေ့ခဲ့ရတာဖြစ်ပါတယ်เนาะအဲ့တော့ညောင်ရီအခြေအနေအမှန်ကတော့ဟိုမရှုံးဘူးမဘာအမျက်ရလဲဆိုလို့ရှိရင်ညောင်ရီဒီအဲစကားစားတွေနဲ့ဘသူတွေကတော့ပတ်သက်မှုဆက်နွယ်မှုတွေရှိတယ်လဲနောက်စကားစားတွေဒီဘသူတွေနဲ့ပေါင်းနေတယ်လဲစကားစားတွေဒီဘယ်ပုံကိုယ်တွေနဲ့စီဝါးရေးတွေလုပ်နေတယ်လဲเนาะစကားစားနဲ့ဘသူတွေကတန်ရုံးစင်မပြတ်နိုင်ဘူးလဲဒီအကြောင်းတရားကြီးကတိုင်းဒီပြည်ဒီကဘာဒီကျွန်တော်တို့အားလုံးသိသွားတာဒီမြောက်ရီရဲ့အမျက်လို့ဒါကျွန်တော်တို့ပြောလို့ရတယ်အဲ့တော့မြောက်ရီတိုက်ပွဲနဲ့ပတ်သက်ပြီးတော့မှရှုံးလားဆိုတော့မရှုံးဘူးเนาะအဲ့တော့မြောက်ရီကိုတိုက်ရခြင်းရည်ရွယ်ချက်ကတော့ဘာလဲဆိုလို့ရှိရင်စကားစားနဲ့ဘသူတွေဒီစီဝါရေးတွေပူပေါင်းပြီးတော့မှလုပ်နေတယ်လဲစကားစားရင်းနဲ့ဘသူတွေကပေါင်ပတ်သက်မှုတွေတိုက်နေတဲ့အခါမှာဘသူတွေကငုတ်တုတ်ထိုင်ကြည့်နေတယ်လဲဘယ်အဖွဲ့အစည်းတွေကငုတ်တုတ်ထိုင်ကြည့်နေတယ်လဲเนาะအဲ့ဒါတွေအားလုံးကိုတိုင်းဒီပြည်ဒီကဘာဒီအားလုံးကိုချပြပေးနိုင်ခဲ့တယ်နောက်ပြီးတော့မှအတွင်းမျက်နှာဖုံးအတွင်းမျက်နှာဖုံးတွေအပြင်မျက်နှာဖုံးတွေကိုခွာချပေးနိုင်ခဲ့တဲ့အနေအထားမျိုးတွေကိုဒါကျွန်တော်တို့တွေ့ရတယ်နော်အဲ့တော့မြောက်ရီနဲ့ပတ်သက်ပြီးတော့မှရှုံးလာဆိုတော့မရှုံးဘူးဒါပေမဲ့မိဘညီကိုမောင်နှမတွေအထူးသတိထားရမယ်ပြီးတော့စောချစ်သူကပြုတ်သွားပြီနော်စောချစ်သူကပြုတ်သွားပြီသူ့ရဲ့အနေအထားကဘာလဲဆိုလို့ရှင်သူစောချစ်သူရဲ့အဆင့်ကဟိုဟိုလိုမျိုးတက်အဆင့်မဟုတ်တော့တက်ပုံစံအဆင့်မဟုတ်တော့စောချစ်သူရဲ့အဆင့်ကကြတော့သူဒီမာဖီးယားဂိုင်းမာဖီးယားဂိုင်းအဆင့်ပဲရှိတော့တယ်။စောချစ်သူရဲ့အခြေအနေအမှန်ကိုပြောပြမယ်နော်။စောချစ်သူကအဲသူရဲ့အဆင့်ကဘာလဲဆိုလို့ရှိရင်မာဖီးယားဂိုင်းအဆင့်ပဲ။သူဒီဒူးစိုက်ဂိုင်းကိုဆက်လက်ပြီးတော့မှဒါသူဒီဥဆောင်နေတယ်ဆိုတဲ့အနေထားမျိုး။အဲ့ဒါမှစောချစ်သူရဲ့အဆင့်ကဘာလဲဆိုလို့ရှိရင်မာဖီးယားဂိုင်းအဆင့်ပဲရောက်သွားပြီ။နော်စောချစ်သူရဲ့အဆင့်ကဘာလဲ?မာဖီးယားဂိုင်းစောချစ်သူရဲ့အခြေအနေမှန်နဲ့စောချစ်သူရဲ့ဘဝအမှန်ကပါလေမာဖီးယားဂိုင်းဖြစ်သွားပြီသူဒီလက်နက်ကင်အဖွဲ့လဲဒီတရားဝင်လက်နက်ကင်တဲ့ပုံစံမျိုးလဲမဟုတ်ဘူးသူ့ကိုဘယ်သူမှလည်းလက်မခံဘူးအမှန်တကယ်ပြောရလေသူ့လုံးဝလက်မခံဘူးเนาะအရှင်းဆုံးပြောမှာဆိုဘယ်အဖွဲ့စည်းမှလည်းသူ့ကိုလက်မခံဘူးเนาะဘာပြောလဲဆိုတော့ဒီအသားတွေကလောက်ထွက်တဲ့ဒီစောချစ်သူကိုဘယ်အဖွဲ့စည်းမှလက်မခံဘူးအဲ့ဒါကြောင့်ကျွန်တော်ပြောပြနေတာဖြစ်တယ်အဲ့တော့စောချစ်သူဒီမာဖီးယားဂိုင်းအဆင့်တတာပဲကျွန်တော်အော်ကျွန်တော်တို့ကတက်တက်ကွက်ကွက်နဲ့ဒါကျွန်တော်တို့ပြောပြတာနော်စောချစ်သူဒီမာဖီးယားဂိုင်းပဲနော်မာဖီးယားဂိုင်းပဲအဲ့တော့သူဒီ
piok tuabi, no piok tuabi, di Thai nengai training malay palabi, no, alam yo Thai nengai itu tuan cedih dia malay, adi acau dia ni kolong palabi, alam nengai Taiwan itu tuan cedih dia malay, adi acau dia ni palabi, so cedua kini bini mah mafia kain kau zong bongzan asemai siro, no, tu di tiamu mahu, tu di belalas pabe, so cedugo ya ku lasi acai mah kabaga tu. Apa yang lain tu bawa mai solusian tu luci de, jazu dah tahu apa siapa, soce tu luci de, no, elok soce tu ni bawa yang pertama ni dia luri alu amian zon xiao mah, soce tu ni siwa yang luar tanah tu ni, soce tu ni bawa yang pertama ni dia tu ni alu xiao tahu lor mana no, tapi luar ni solo, soce tu ye, aci ni mana tu mafia kain asing lau bersih lor, no soce tu ye aci ni mana balai. Mafia kain asemai siror ni sura ni tahu dah jangan rupiah biasa mai, no, adi aje ni asemai siror ni sura dah jangan rupiah biasa mai, ada lagi dah di ni nyama, dah garo train to Cuba, nampak tu Cuba, tahun baru mah di ni nyama, tengah hari dua hari, no, tengah hari dua hari, elo tahun baru di ni nyama tengah hari dua hari, ya kata saya apa sih ye, cina cina tu biasa lawa lima, no, ada lagi train awal sih no, season ni yang jauh hari, tengah, no. Season ni yang jahre, nak beli apa di, beli apa ni? Aman yang jual macam solusian, nyawri le nezab eh, ada nyawat ni yang agak le nezab eh, no, ada nyawat ni yang nezab, tinau cenderung kurang lagi jual apa, no? Sabar ini naik bilar eh, minum mafia kain kau sah ni udah teri bilar, no? Kebaga solusian ni mafia kain kau sah ni, soce dulu dah teri bilar, no? Minu akau asid ini lagi. Minu ye asing ya, bahasa asing pihak lain le, mafia kan. Minu KMP ni apa tu ah tima bil le. Nampak KMP ni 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 bangat ah wala. Minu apa tu ah KMP ni tima bil. KMP ni apa tu ah minu tima bil. Nampak minu ni di mafia kan asing terdah le. Siro le sura asing ni tau dah jenuh cakap aje ni. Nampak hobi lah. Minu kebaga ni alusi ni le nampak. Kebaga alusi le nampak mafia kan temari. Dua-dua itu mari, mesti kawaca itu mari, nyawri naik ni, nyawri naik ni. Papi lu nyawri naik ni, lu dah jenuh pelu yang lain solusi. Nyawri di, apa yang langsung pelu yang lain solusi, mesti kawaca ni dan luri ni patut berma. Atau yang jadi la yang ni, nampi lu mah, mui meri ni pawai patut ni dan luri u potong naik ni, no? Nyawri ni patut pelu la no? Mui meri kawaca ni luri ni patut berma potong naik ni. Ada nyawri ni patut berma amnya ber. Ya, apa yang langsung berbicara, no? Dua jam mulai, apa tu rezeki lo ni dale? Di dua jam lokal ni, apa tu rezeki caya ni dale? Habis lah, ada di alam gua foto naik ni, naik no jangan jangan lo berme. Naik jalan ni dulu, hobi ada naik jalan, kenapa no? Naik jalan, kenapa? Okay. Nine, the chair. I took a sheet of the dock. Nine, no? Okay. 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 I don't mean lava. Nah ya bila, jangan lupa yang sama no, kita kan lah ya bila mesti, siapa kaya lah, no, siapa kaya, eh okay. Mengelah awal dek. Kalau Facebook kan ciri yang ni, so Facebook kan ni ciba. Kalau mibang jiku mana mana. Kalau soce tu ye asinga, no? Soce tu ye asinga, ya ku leshi cima kian pinya ma. Mafia kain asin macam arore, no? Mafia kain asin macam arore, soce tu ye asinga, no? Dapat mula ni beli apa, no? Soce tu ni patenaya ni leluri ko, soce tu ni.
Pawan patah ni dah dulu. Kamiaru ni aloga dusia itu mari kita awam bilu beta jenar ubi ubi aje mari. No? Airo takkanai ubi miauri ku naik ni. Perlu naik ni solusinya miauri ni patah biro dusia itu mari ku potong naik ni. Hulamu ulah. Miauri ni patah biro mana dusia itu mari ku potong naik ulah. No? Miauri ni patah biro mana dusia itu mari ku potong naik ni. No? Dah aman dia ber. Aku minum sosis tu ye, sen beh sen yau dua bila. Sen lali, sosis tu sen beh sen yau dua bila. Sosis tu ye, ni dah beh sen yau dua bila. Mafia kain pih dua bila. Kain bini ni sosis tu, ati mah bila. Kain bini ni sosis tu, ati mah bila, mah bila bu. Tila. Sosis tu ko, kebaga le alusi ni. Kebawa bawa deh no. Kebaga le alusi ni. Nyai kesana ya boleh soal, ada apa piora, no? Ano sosis tu ye asingnya, ya ku kenyang bini mah, mafia gang gang sama asing pih tau bi, sosis tu ne pawai patan ni le luri alonga agung panu ya bi no, sosis tu ne siwai luri le luri agung panu ya bi, sosis tu ne pawai patan ni le luri agung panu ya bi, no? Eri pungsan pih tau bi, tapi apa lah, panu ya bi. Ni na paman ni siapa lu rau? Papi lu leso sosis tu di mafia kain je de, mui me kain je de sura cangku, aku luang tapau pau tu api, no? Aku luang tapau pau tu api, aku kini bini macam ni de, kini amuda kagun ini dah ini pergi, aku di di le tapau pau tu api, no kebaji ya le tapau pau api, no asuya Taiwan di di ya le tapau pau api, no dah miao ini apa tapi orang nampak siapa ya no, orang nampak de. Nyawri ni betul bi, terkara nara, sosis tu di mafia kain pih tu bi, menu teni dah, sosis tu di asuya tanya menu teni dah lah, sosis tu di asuya tanya mahabu, sosis tu di mafia kain, ai mafia kain mana mat, lomba tayama we mafia kain kau sah, tahu apa lah, tahu apa lah, elok sosis tu ni pawai betul ni dah luri, alung ya paysai muri ule, tenglu ya bi. Dah apa yang lain semua piala. Aku dini macam orang tu nezat ni aw, tengah balik. Ayah nezat ni aw, tengah ni aw, macam orang tu tuan, macam tu tuan ciri apa no? Tuan ciri akah mah, terus tengah aga nisni cai. No, arah aw macam orang, ayah Liza balik. No, Liza ni, tamu leh dah leh. Emah terus tengah ni, pungsang macam orang ni, ni akah mah. Nama te, di macam orang tengah ni, mana nezat, ari keiko, ayah tengah aje. Arah jauh terus aw mana, no? Di tangwai mana? Tangwai macam ni, awak cenderut tua ni, di ni awak kere, no? Anak terus tersayang apa sih ni? Bawa macam ni aja lalu ni mana? Siangkan tuan yang sah ni, di ni ami alau baca no pio ome, di ni ami alau baca no pio ome, no? Di ni ami alau baca no pio ome. Anak terus tina di, ayam zon peni awak tina solusian. Tolong ini apa di di mian di china tau no? Tina mian ni nezan ni aku ayam tina ni dah terus, tua bau lah. Thailand ni mana neza gua hendai lagi deh. Ini mah sakasa ni pada deh Thailand ke dia agolong, pasak ke dia agolong kui bi wabi agong bi we, no? Kui bi wabi agong bi we, pedu mama tau, tawa bau lama tu, no? Pedu mama tau, alu mui tain lah. Elo sisi ni jare, sakasa baka kau ni alam kui bi wabi biar. Nampak tercakap, ini mah cenderung nampak tercakap bau tapi doa mah tu yang le sura akah jado di. Oh, NCA lemak turah le kau ni asa, aku lom mau tuh belai. No, NCA lemak turah le hari alung asa, aku lom ting belai. Tambah bau lama tu. No, NCA temari suapa le? Saka sana pausa pausian temari. No, saka sana pausian temari alung hari le aku lom ting belai. Tambah bau lama tu. Piat tare no, eri apa ya yang piat tare no, eri apa lalu tuar le kisah le, eri cenderu turu ya di, Jika pula mahamai di luar tuan aku ada di ayam tata ia si, no, nama dia siapa? Sekuiri ye neza gaya di, no sekuiri ne aw ne pasal lawan dia neza gaya di ku tak kahne tinggal de, no, terus alumiu tinggal de tuat jaw, no, sekuiri di kui bi ku bi bi ay, mana ye jalan aku, nampak macam ansi itu mari alam mountain belai de, ansi itu mari lawan mesir aku ini ari, no ansi itu mari ay mesir tanya aku. Ada tawang main dah mana? Tawang main dah, no?
ဒီကင်းပြီးနေတယ်မှာပဲရှိပါတယ်เนาะအဲ့ဒါသူအသက်ဆိုင်အဖွဲ့စီအခြေညာချက်ထုတ်လာလိမ့်မယ်အဲ့ဒီတော့အဲ့ဒီမှာဆိုလို့ရှိရင်အဲ့လိုမျိုးအနေထားမျိုးဒါကျွန်တော်တို့တွေ့ရတယ်တတ်တဲ့ရဖြစ်တယ်အဲ့တော့စစ်ခွေးတွေအဲ့ဒီတန်းတဲမှာတချို့ကတော့လက်ရှိအနေထားတစ်ခုမှာတနည်းအားမှာတော့သူတို့ပိတ်မိနေတယ်เนาะပိတ်မိနေတယ်ဒီကောင်းတွေထွက်လာမရှိတော့ဘူးထွက်လာမရှိတော့ဘူးအသွင်ပြင်းရပါလဲဆိုသူတို့အကျေချုပ်ချတယ်လို့ဖြစ်သွားတယ်ဟိုကြံတဲ့ကောင်တွေကတော့အကုန်လုံးခွေးပြေးဝက်ပြေးပြေးသွားပြီကြံတဲ့ကောင်တွေကကျတော့အကျေချုပ်ပုံစံလိုမျိုးเนาะအကျေချုပ်ပုံစံလိုမျိုးဖြစ်သွားပြီအဲ့ဒီအကျေချုပ်အနေအထားအသွင်ပြင်းရောက်တဲ့လူတွေကို final last one အနေနဲ့လက်နဲ့ချမလားမချဘူးလားဆိုတဲ့အရာတွေကိုပြောမယ်ဆိုမယ်လက်နဲ့မချဘူးဆိုလို့ရှင်တော့သူတို့ကန်နဲ့သူတို့ဟန်နဲ့သူတို့ရဲ့ဘဝနဲ့သူတို့သွားလိမ့်မယ်အဲ့ဒီအနေထားရောက်သွားပြီအဲ့တော့တိမ့်နာအရန်တတ်တတ်ရဖြစ်တယ်အဲ့တော့ကျွန်တော်ကလေအဲ့လိုမျိုးတိမ့်စီခြင်းနဲ့ညောင်တွေကိုလည်းအကယ်၍ပြန်ကင်လို့ရှင်လေအဲတံတားတင်းနဲ့တံတားနှစ်ကိုအရင်သိစစ်ခွေးတွေလေလုံးဝအလုံးမလောက်ခံနဲ့အဲ့လိုမျိုးနေရာတွေသိအဲ့လိုအဲ့လိုမျိုးတိမ့်လို့ရှင်ရင်အဲ့ဒီမြို့ထဲမှာရှိနေတဲ့စစ်ခွေးတွေအလုံးထွက်ပြေးလိုက်မယ်သူတို့ကော့ဂရိတ်ပဲထွက်ပြေးလို့ရှင်ကော့ဂရိတ်ကလည်းစောမယ်အခုနေဆက်ကင်နေကင်တယ်လို့ကင်ပလိုက်ဒီမှာလည်းနေဆက်ပဲနော်အဲ့ဒီဒီမှာလည်းသူတို့တိမ့်တာလည်းနေဆက်ပဲဒါပေမဲ့စီးစနစ်ကြတယ်စစ်ခွေးတွေရဲ့ဂိတ်တွေစကားစားနဲ့ပေါင်းစားပေါင်းကြံလုံနေတဲ့ဂိတ်တွေကိုတိမ့်ပလိုက်တာဘာမှလုံလို့မရတော့သဘောပေါက်လားမသိဘူးအဲ့လိုမျိုးဖြစ်ရမယ်ဗျာတိမ့်နေဆိုတာเนาะနေဆက်ကိုတိမ့်နေဆိုတာအဲ့လိုမျိုးဖြစ်ရမယ်ပြီးလို့ရှင်တခါနဲ့ပြင်းပြင်းနဲ့အလံတခါနဲ့ထူချလိုက်เนาะအဲ့တော့ဗီဒီယိုတင်ဖို့ကြတော့သက်ဆိုင်ရာလူကြီးတွေရဲ့ခွင့်ပြုချက်ကိုကျွန်တော်တောင်းပြီးတော့ပါဒီရတွေကိုကျွန်တော်တို့နောက်ပိုင်းကျရင်တင်ပေးမယ်သက်ဆိုင်ရာလူကြီးမင်းတို့ရဲ့ခွင့်ပြုချက်တွေကိုတောင်းပြီးတော့မှဗီဒီယိုတွေကိုတင်ပေးမယ်ခင်ဗျားတို့မျက်လုံးပြူးသွားမယ်အဲ့ဒီစစ်ခိုးတွေနဲ့ပေါင်းစားပေါင်းကြလုံနေတဲ့ဂိတ်ကိုပေါ်တင်သိမ်းချပလိုက်တာပြီးတော့ကင်းရင်ပြင်းနဲ့အလံဝုန်းလုံးထူချလိုက်တာပြီးရင်ဘယ်အသင်းအဖွဲ့ကနေပြောမှဘယ်အဖွဲ့စည်းကနေပြောမှဒီနေရာကိုသိမ်းနေဆိုတော့တခါတည်းအလံထူထားလိုက်တယ်အဲ့လိုပြက်သားတာအဲ့လိုလှုပ်တာနော်ဆဲကြိုက်တလောက်ဆဲမင်းတို့စစ်ခိုးတွေဒီခွေးပြေးဝက်ပြေးပြေးနော်ကြိုက်တလောက်ဆဲမင်းတို့ဆဲလို့ရတယ်ဒါပေမဲ့မင်းတို့တွေဒီအရှုံးတဲ့လူတွေဖြစ်တယ်။သဘောပေါက်လား။အခုပဲเนาะဒါကျွန်တော်တို့ပြန်လာတာအခုပဲပြန်လာတယ်เนาะဒီမှာကြည့်။အခုပဲပြန်လာတယ်။အဝိစားမလဲသေးဘူး။တခါတည်းပဲ။ဘာကြည့်ရအာရသလားမမင်းနဲ့။ခြေနဲ့သလားမမင်းနဲ့။ကရင်ပြည်နယ်မှာဒါမျိုးမြင်ကျင်နေတာ။ကြားနေပြီ။မြောက်ရီမှာတော့မတွေးခဲ့ရဘူး။အခုဒီမှာဒီကရင်ပြည်နယ်ဒီနယ်ဆက်မှာတော့ကျွန်တော်တွေးပြီ။ဘာဖြစ်လို့လဲသိလား။เนาะ။မျောလင့်နေတာအဲ့ဒါကိုပြောတာ။เนาะအိမ်မက်လာရင်လည်းငါဗီဒီယိုတင်လိုက်လို့ရှိရင်မင်းတို့မငုံနဲ့တော့ငါဗီဒီယိုတင်ပေးမယ်အဖွဲသက်ဆိုင်ရာအဖွဲစီးတွေရဲ့ခွင့်ပြုချက်ကိုတောင်းပြီးတော့မှဗီဒီယိုတင်ပေးမယ်ဒီညငါရိုက်လာတယ်တော့ပေါ့လားငါရိုက်လာပြီးတော့ပြီအကောလုံးမှတ်တမ်းတွေတက်တိတ်တယ်အကောလုံးကအကောလုံးရိုက်လာပြီးတော့ပြီငါတို့တင်ပေးလိုက်ရင်မင်းတို့စစ်ခွေးတွေမငုံနဲ့တော့တော့ပေါ့လားနော်အဲ့ဒီတော့မှငိုဆန်ကြီးတွေနဲ့မလာနဲ့တော့ငိုပြီးတော့မှမလာနဲ့တော့ဟုတ်ပါတယ် viewer ဆွဲတဲ့သူအရန်လေးစားစရာကောင်းပါတယ်အဲ့ဒီအဖွဲကိုကျွန်တော်နောက်ပိုင်းကျရင်မိတ်ဆက်ပေးပါမယ်เนาะအဲ့တော့အဲ့ဒီနေဆက်တနည်းအောင်တင်လိုက်ပြီးစစ်ခွေးတွေနဲ့ပေါင်းစားပေါင်းကြံလုံနေတဲ့ဂိတ်ကိုတခါနဲ့တင်ပလိုက်တာတင်ပလိုက်ပြီးဘာမှအဲ့ဒီနေရာလေးဒီကောင်နေဘာမှရှင်တန်လို့မရတော့ဘူးเนาะအဲ့ဒါလည်းထိုင်းနေဆက်ပဲပြီးတော့အဲဒီ NCA ပေါ့เนาะ NCA တမားတွေအားလုံးကိုလည်းအကုန်လုံးမောင်းထုတ်ပလိုက်တယ်ရှင်းနေတာပဲဟိုမှာအဲမြောက်ရီနဲ့ကွာတာဗာလဲဆိုမြောက်ရီမှာ NCA တမားတွေကိုအလှကြည့်ထားတာအဲ့ဒါမြောက်ရီမျိုးနဲ့ပတ်သက်ပြီးတော့မှအဓိကအဲ့ဒီအချက်လက်ကပြဿနာဖြစ်တယ်ဒါပေမဲ့ဒီနေရာဒီမှာကျတော့NCA တမားတွေအကုန်လုံးမောင်းထုတ်ပလိုက်တယ် NCA တမားတွေဝင်ချုပ်လို့မရအောင် NCA တမားတွေလည်းအကုန်လုံးသွားမင်းတို့စစ်ခွေးနဲ့မင်းတို့တွေဒီပေါင်းစားပေါင်းကြံလို့လုံးချင်လားပေါင်းစားပေါင်းကြံလို့ရှိရင်ဒီမျိုးကထွက်သွားဒီယူဟာကထွက်သွားအဲ့လိုမောင်းထုတ်တာရှင်းတယ်နော်အဲ့လိုမျိုးမောင်းထုတ်လိုက်တယ်အဲ့လိုမျိုးပြတ်သွားဆိုလှုပ်လိုက်တဲ့ခါကျတော့အဲ့ဒီကောင်ကြီးလည်းအဲ NCA တမားတွေအားလုံးကလည်းဒီမှာမလာရဲတော့ဘူးနော်အဲ့လိုမျိုးပြတ်သားမှရတာလေအဲ့လိုမျိုးပြတ်သားနဲ့ကင်တွေပြတဲ့ခါကျတော့ဒီ NCA တမားတွေအားလုံးကလည်းမနေရဲတော့ဘူးမထိုင်ရဲတော့ဘူးခွေးပြေးဝက်ပြေးပြေးရတယ်ဘဝအဆင့်အနေထားမျိုးကိုရောက်သွားတယ်ဘလောင်းတိအဆင့်တန်းရှိလဲဆိုတော့အဲ့ဒါတစ်ချက်နော်အဲအဲ့လိုမျိုးလှုပ်တဲ့ခါကအဲ့လိုမျိုးပြတ်သားနေဆက်ရရဂိတ်ကိုတိမ့်နေNCA သမားတွေကိုတခါတည်းမပြတ်သားနိုင်တဲ့ NCA သမားတွေကိုတခါတည်းအဲ့ဒီရွာအဲ့ဒီနေရာနေတခါတည်းမောင်းထုတ်လိုက်တယ်နံပါတ်1တစ်ချက်နံပါတ်3တစ်ချက်เนาะအဲ့လိုမျိုးဟိုစကားစပတ်ကနေပြီးတော့မှနောက်ဆုံးသိတယ်မလားအဲပိတ်မိနေတဲ့နေရာလေးတော့ရှိတယ်နည်းနည်းပဲကြံတော့တယ်အဲ့ဒီနည်းနည်းပဲကြံတဲ့အရာကကျတော့အကျေချုပ်ထားပေးထားတယ်
อาเจียวเว้ยตัวเบาๆล่ะอาเจียวอาเจียวอาเจียวพาไปรู้เลยสุดเลยการจะรอไหนเงี้ยนะกาไหนเงี้ยนะกาเท่าไหร่อพยพหรือลาลูกเชียงเชียงบ้านย่อท่าดีสิคุยดีดีลูกนี่ท่ายาวตัวบ้าบีที่นี่ท่ายาวตัวบ้าบีตัวรู้ดีที่เนี่ยมาที่รู้อาเจียวเจ้าบ้าไหนเงี้ยนะกามาชินีเดอาทุกเท่าไหร่อพยพหรืออากงตระหนี่ลายอยู่บ้าเอออะไรมิวไหนเงี้ยนะกามาชินีเดอาเท่าไหร่อพยพหรืออากงลายอยู่บ้าอะลูมิวอัดว่ากูตัวรู้ท้าปีท่า เช่นเช่นไหมเช่นเช่นไหมตรุตรุกูแล้วเนี่ยชาวบุตรเราพิจารณาเลยแล้วเนี่ยชาเลยโซลูชันเลยตรุตรวจทบกองดูผู้พิจารณาแล้วเนี่ยมาชาอีเลยบ้ามาแบบเบื่อไอ้ดีไอ้ดีไอ้ดีเนเน่ลิจันเนี่ยเอาไว้แล้วเนี่ยมาชาผู้โซลูชันเลยตรุเรดีนายเงินการยาสูบเต็มหมดตรวจตะขาเรมีดียามีดียาเรื่องกองคอบดูมาอะไรมาตรุเรดียาสูบกองนี่ว่าสุราวตั้งดีปีดีกว่าดีเอามาจีนยาไปเลยเปล่าเก่าเลยเศร้าชัดดีกว่าเนาะเมนูสิคุยดีเศร้าชัดดีไอ้ยังกว
Nyawri go lage ba lu ma pyo ne. Nyawri ma so che tu ga mafia gain kaung taw a sin phet twa bi. Taba paw de na. So che tu ye a sin go ti chin ye min lu pyan chi. So che tu ga lan nat gain tain yin tat phwe ma hout daw. So che tu ga mafia gain a sin phet twa bi. No? Taip bi goun yu ma ni ne. A chain mi kaot tain lu ya de. A chain mi kaot sa lu ya de. Taba paw la. So che tu go min lu Minu petui ni ya, pilih habis rumah. Soce tu go petui ni ama minu api kau ni dia kau ni. Alo, soce tu ah mafia kain kau sah. Hubri na le lah, simian sika na le lah. Hubri na le lah, simian sika na le lah. Soce tu ye lesi aje ni ya mafia kain kau sah. Ali mafia kain kau sah go petui kau ni dia kau ni si de, api kau ni dia kau si de. Papa, mama, kau ni dia kau si. Alu kau ni, aku long di, takhal eh, jazuh itu. Kini bini ni mah di kau ni, soce tu ni, pawan pertan ni luri, alu kini bini ni, acau thong ni mah, aku teh mana? Sisi minu bini malu bu, minu soce tu ni pertan pawan ni dia luri, alu alu, aku long, kini muda kau kau ini dah ini dapat alu su pawan biru mah, minu luri alu, aku long, kini bini mah minu acau dia teh mah, sisi mah, tambah bah. No, tabo bao, dah aman dia, aman dia. Aku detail ni dia ni aku menu ni detail saya apa yang dia. Ngaruh video fitin pemain, video fitan lalu sih menu c. No, tak saya apa yang ngaruh kunci je tau me, video fitin me. Aku ngaruh orang macam dia udah me ayam pula. Tapi lu leh surah kacau. Neza iya ma, tini aku ma kini elang untuk kahre tu gerak je. Kini elang yoyo tu amu telun telun itu tu dah la. Kini bini elang telun telun itu dah la. Pintas saya apa sih elang telun telun itu dah la. Tahu apa la? Pint emak sini dah buka mahami di akolo elima akolo dah la. Tahu apa la? Tahu apa la? Alu alu ni alu alu la. Yang tu go tanya alu tanya. No yang tu go cenderung apa kumpah pau ni dia luli mahabu. Yang tu go yang tu cenderung di tolong elu ni lah. Yang tu go cenderung tengah jen lo, masih lo tua pang lo miao, tua pang lah macam tu. Setai ni dah pihde, yang tu lo cemau miao, yang tu lo cenderung asasa miao, yang tu go cenderung short lo miao. Alu piye piye tetap aja cenderung lo miao. Aku neza iya ma, apa yang lain semua cenderung piye piye ma. Di neza iya ma, aje lo tua, view asal ni dua, yang tu cenderung tore, liza le, temya dah lo dah cenderung. Tungtang miao, bahang le sura, saka sari ni, pang sa pang jalan ni dah kaidu, aku long time lagi. Siapa? Palau naik di le. Palau naik di le. Saka saya ni patah ni le. Adik gay di aku long. Tapi naik ni. Aku long. Aku long terkhar le. Tapi pelai de. Ada di gawe. Saka saya ni patah biru ma pangsa pangjang gay di ku. Tapi mu isi cia. Saka saya ni pangsa pangjang lusa ni le gay di ku. Tapi mu isi cia cia. Ada caw miao di le. Nampak terkhar tercuza cawa. Saka saya ni patah de gay ku isi tapi lai. Ada buat tapi ni. Biyo cie. Di mana roti lain bi no, dan di neza roti lain bi, tahu apa lah? Di neza roti lain bi, no? Saka sari ni, saka sari ni, saka sari ni pada te di terus yang neza iya kego yang tengah lai de, tengah lai de kacau lo, hukau ni ada de ma pemi dua lah bo, terus gua hubah di bawah kong wan pemi dia kacau lo, di kau ni alu, oh jangan kau ni alu le, bahaya kau le, terbau dia kau lo pemi dua ma, ada de ma ngau dau dau ni kau lo pihak kau ya. Adik ngau dalam pihak kau ni apa dia alam o, no?
ม่ตู้แล้วน่ะแล้วน่ะเมนูแล้วน่ะชายตาตาไหมแล้วน่ะมาชายเนาะเมนูเก่าเนี่ยโอ้นายเงินกะท่องไรเอาไปเลยก็ลงขอพี่ออกมาเชื่อเชื่อยามไหมเนาะนายเงินกะมีเดียเนี่ยขอพี่เชื่อยามไหมทารียาเกย์บีเนี่ยมาเนาะลาบีเนี่ยมีจูดาเนี่ยดูดีบ้าเกย์บีเนี่ยมาเตล่าเขาทุบได้ดูดีบ้าเกย์บีเนี่ยมาช่วยคู่ลาดูดูด้วยกาบาลายูได้ดูดีบ้าตะคู่ดีบ้าทำยานดีบ้ากาบาดีใจดีบีดีอากงพ่อไหมทว่าเปล่าล่ะทว่าเปล่าล่ะมีโนลูสการ์เต็มไปท่าเลยลูอตุยก็เต็มไปท่าเลยลูโลตูโลมีโนอาเชนดูคู่ไปเลยเอมีโนลูโลตูโลอาเชนดูคู่ไปเลยเช่นมีโนเลยที่มาไล่นาเลยเช่นมีโนยังบอกว่ากันไหนเงินเข้ามาอเมริกาพี่บุไปเจอไหมเนาะท่าไม่ชิลเลยไหนเงินเข้ามาอเมริกานี่เนี่ยมีโนเลยที่เต็มตาเรามีโนเลยที่พี่ตั้งยามไหนเงินเข้าท่าไม่อะไรจะเอาสากาซานเนี่ยพัฒนาลูเรจันนรุว่าพามิลูเชนลิเปียเปียตาตาจันนรุลบุเอเยจีเลยกบ้ามีเดียรีจันนรุขอไล่ในงานการมีเดียรีจันนรุขอไล่พิลูเชนกบ้าอูรีอพวยรีเนี่ยพัฒนาประมาอกลงขอประมาอะไรมาจันนรุเยดีแต่ในนั้นเชนลิบวยตาลูเลยเชนเชนไหมตะคูรีจับบูรีทำยารีตันดีบีดีกบ้าดีอกลงสาวชะตาพวยเปลยทว่าเปล่าล่ะตะคูรีจับบูรีทำยารีเนาะตันดีบีดีบาเพลเลยกบ้าดีบาเพลเลยအချက်ကိုသဘောပေါက်လားအဲအဲ့ဒါမျိုးအဲ့တော့ကျွန်တော်တို့ကတော့အခုစပါပြီအဲ့တော့နေဆက်ရေးရနေရာတင်လိုက်ပြီနော်နေဆက်ရေးရနေရာတခုတင်လိုက်ပြီအဲ့တင်လိုက်တဲ့နေရာမှာတခါတည်းဟိုဘယ်လိုလုပ်လိုက်လဲဆိုတဲ့အခါကျတော့စကားဆိုင်နဲ့ပတ်သက်နေတဲ့ဂိတ်တွေတခါတည်းအကုန်လုံးတင်လိုက်ပြီအပြောင်းရှင်းလိုက်ပြီဘာမှရှိတော့နော်အဲ့ကောင်လေးလည်းမနေရတော့အကုန်လုံးခွေးပြေးဝက်ပြေးပြေးနော်အဲ့ဒါလေးတစ်ချက်အဲပြီးတော့ဟိုအတွင်းထဲမှာ NCA နဲ့ပတ်သက်ပြီးပေါင်းစားပေါင်းကြံလုပ်တဲ့လူတွေအားလုံးသူတို့မောင်းထုတ်ပလိုက်တယ်။ရှင်းတာပဲဟုတ်တယ်မောင်းထုတ်အောင်ပါပဲ။လှုပ်ဆောင်မှုတွေလှုပ်ရက်တွေအရန်ကြိုက်တယ်။ဘာဖြစ်လို့လဲဆိုပြက်သားလို့တိကျလို့နော်နော်ဒီ NCA နဲ့ပတ်သက်ပြီးတော့မှဗာလဲပေါင်းစားပေါင်းကြံလုပ်နေတဲ့လူတွေအားလုံးမျိုးထဲမှာမထားဘူး။ရွာထဲမှာမထားဘူးအကုန်လုံးမောင်းထုတ်ပလိုက်တယ်သွားရှင်းရှင်းပဲသူတို့မပြတ်နိုင်ဘူးလားမပြတ်နိုင်သွားနေပြီးတော့ထိလိုက်သွားนี่พี่รอดิไล่ตัวมาเป็ดနိုင်လို့ရှင်ရှင်ရှင်မအကုန်လုံးအပြက်ဖြတ်ပစ်လိုက်အာဂန်းနဲ့သူကဂန်းနဲ့အဲကျွန်တော်တို့ဟိုဒီဘယ်လိုပြောပြမလဲနည်းနည်းကြံတဲ့កောင်နေကြတော့တို့ကိုတို့အကျေချုပ်ပုံစံဖြစ်သွားပြီတို့ဘယ်မှမပြေလို့များလဲနည်းနည်းလေးကြံတယ်နည်းနည်းလေးအဲ့ကြံတာလည်းအရင်ကောင်းတယ်ကြံတာကဘာလဲဆိုလို့ရှင်အဲ့လိုအရှင်ကြံတဲ့အဖွဲတွေကိုအဲကမ္ဘာမီဒီယာတွေခေါ်နိုင်ငံတကာမီဒီယာတွေခေါ်နိုင်ငံကထောင်းလိုင်းအဖွဲ့တွေခေါ်ပြီးတော့မှသူတို့တွေဒီကင်းပြည်နယ်မှာဒီအဲနေမြကျူပါတယ်ဆိုတဲ့အကြောင်းရယ်ကင်းပြည်နယ်မှာတစ်ခိုးထုတ်တယ်ဆိုတဲ့အကြောင်းရယ်ကင်းပြည်နယ်မှာဒီကျွန်တော်တို့အဲဒီတန်ဇာနာတွေခိုးထုတ်တယ်ဆိုတဲ့အကြောင်းရယ်အဲ့ဒါတွေအားလုံးလုံးမယ်ရှင်းရှင်းပဲအဲ့တော့နေပြည်တော်မှာရှိနေတဲ့မဲအောင်လိုင်းလည်းခံရလိမ့်မယ်နေပြည်တော်မှာရှိနေတဲ့စကားဆလည်းတိုင်းပြည်ပြည်ကဘာတိတခိုးရာဇဝင်တွင်သွားလိမ့်မယ်ဒီဘက်မှာနည်းနည်းလေးကြံတဲ့ကောင်တွေကလည်းလက်နဲ့ချရင်တော့အသက်ချမ်းသာရမယ်လက်နဲ့မချလို့ရှိရင်တော့တိုင်းပြည်ပြည်ဒီကဘာဒီတို့တွေဒီဆောက်ချက်တွေကွဲပြီးတော့မှတို့ရဲ့ဒီစကားစားရဲ့စစ်တဲနဲ့ပတ်သက်တဲ့ဂုံသိက္ခာတွေအားလုံးကတိုင်းပြည်ပြည်ဒီအခုရာဇဝင်တွင်သွားပြီဆိုတဲ့အကြောင်းအရာအကုန်လုံးသိရတယ်ဒါအရင်ကောင်းတယ်အဲ့လိုမျိုးအဲ့တော့ဒီမှာဒီနယ်ဆက်တနေရာကိုလောက်တာတော့ပြတ်သားတယ်ကျွန်တော်ကြိုက်တယ်ဒီနယ်ဆက်ကိုလောက်တာမြောက်ရီမြို့ထက်တောင်ကျွန်တော်ကြိုက်သေးတယ်မြောက်ရီမြို့သိန်းတာမပြတ်သားတဲ့အချက်လက်ကဒီအမတ်1နှစ်ဂိတ်ကိုကင်တွေတဲ့နေရာမှာမပြတ်သားအောင်ဒီနေဆက်မှာကျတော့ဂိတ်ကိုကင်တွေတာအရန်ပြတ်သားတယ်တခါလဲအဲ့ဒီဂိတ်မှာစကားစားနေတဲ့ပတ်သက်တဲ့ကောင်တွေအကုန်လုံးဘယ်သူမှမရှိတော့ဘူးအကုန်လုံးလင်းပဲအကုန်လုံးဒိုးပဲအမြန်ပြောပါတယ်ကျွန်တော်အမြန်ပြောပါတယ်အကြိုင်ပြောပေးနေတယ်စိန်ပြေလက်ပြေပြောပေးနေတယ်အရသာရှိရှိကျွန်တော်တို့ပြောပေးနေတယ်သဘောပေါက်လားမျက်ကွင်းထဲမှာမြင်အောင်လို့လည်းပြောပြနေတယ်နောက်ပြီးတော့မှဒီလိုနေဆက်နဲ့ပတ်သက်တဲ့ကိစ္စတွေကိုကင်တွယ်တဲ့အခါမှာဘယ်လိုနေရာတွေဟာအဓိက main point ကြလဲဆိုတာတွေကိုလည်းမိမောင်းထုတ်ပြနေတယ်။သဘောပေါက်လား။မြောက်ရီမြို့ကိုရကျင်လလွယ်လေးပဲအမတ်တင့်နဲ့နှစ်ကိုတင်လိုက်ပြီးပြီ။အဲ့ဒီမြို့ထဲမှာရှိနေတဲ့စကားသားစစ်ခိုးတွေဒီဘယ်ပြေးမလဲ။ပြေးကျင်တဲ့နေရာသာပြေး။သွားကျင်တဲ့နေရာသာသွား။သူတို့ကွန်ကရစ်ဘက်ပြန်ဆင်းလဲကွန်ကရစ်ဘက်ကသူတို့ကြိတ်မှာပဲ။ရှင်းရှင်းပဲပြောတာလေ။ကွန်ကရစ်ဘက်ကြိတ်မှာပဲ။ပြတ်သားရင်လှုပ်ရင်တော့နိုင်တယ်နော်။လုံရရမယ်ကျွန်တော်ဒီနေဆက်ကိုသဘောကျတယ်ဒီနေဆက်ကဒီနေဆက်မှာရှိနေတဲ့ဒီပါတီတို့ကင်တွယ်မှုကင်တွယ်နည်းတွေကိုကျွန်တော်ကြိုက်တယ်
ဘာဖြစ်လို့ကြိုက်လဲဆိုတဲ့အခါကျတော့သူကနေဆက်မှာရှိနေတဲ့စကားစဂိတ်ကိုသူကအရင်တင်းချပလိုက်တယ်။အရင်တင်းချလိုက်တဲ့အခါကျတော့အဲ့စကားစအဲ့အတူထဲမှာရှိနေတဲ့ NCA လက်မှတ်ထိုးထားတဲ့လူတွေကစကားစနဲ့ပေါင်းစားပေါင်းကြတဲ့ကောင်တွေရောအကုန်လုံးခွေးပြေဝပြီးပြီးပဲ။ခွေးပြေဝပြီးပြီးပဲသွား။နော်ဘာမှတိုက်ပွဲဆိုတာညနေလိုက်ကြမလို့ဘူး။အဲ့လိုသူကတိုက်တာ။နော်အနေကတော့ဘာဖြစ်လို့ညာဖြစ်လို့ကျွန်တော်ကတော့ဟိုကဖြစ်လို့ဒီဟာဖြစ်လို့မရဘူး။စကားစနဲ့ပတ်သက်နေလို့ရှိရင်အဲ့ကောင်တွေအားလုံးဒီနေမြေတွေကနေအကုန်ထွက်ပဲဒီနေမြေတွေကနေအကုန်ချောင်းပဲအဲ့လိုရှင်းထုတ်တာနော်ပြတ်သားတယ်ဆိုတာကိုအဲ့ဒါကိုပြောတာတိကျတယ်ဆိုတာကိုအဲ့ဒါပြောတာရှင်းလင်းတယ်ဆိုတာကိုအဲ့ဒါပြောတာနေကြီးရှင်းလင်းမှုတိတိကျကျလုပ်တယ်ဆိုတာအဲ့ဒါကိုပြောတာပြီးတော့ဒီလောင်းကစားနဲ့ပတ်သက်တဲ့အရာတွေဘယ်သူမှဘာမှမရှိအောင်ကိုအကုန်လုံးမောင်းထုတ်ပလိုက်တယ်ဓမ္မပေါက်လာမလို့ဒီမှာလဲလောင်းကစားကြီးဘာမှလာလို့လို့မရအောင်ငွေစည်းဝါးတွေဘာမှလာလို့လို့မရတော့အခုလက်ရှိအနေဒါဓမ္မပေါက်လာမူရစီဝါလုံးလို့မရတော့ဘူး။လောင်းကစားတွေလုံးလို့မရတော့ဘူး။နော်။အရန်ကောင်းတယ်နော်။ဒါနေဆက်တော့လောင်းကစားလည်းလုံးလို့မရဘူး။မူရစီဝါလည်းလုံးလို့မရဘူး။အဲ့တော့ဒီနေ့ဒီမှာဘာကွာလဲဆိုတော့မြောက်ရီနဲ့ကွာချချက်တခုကဒီမှာဘာလောင်းကစားမှမရှိဘူး။ဒီနေ့မျိုးမှာဘာလောင်းကစားမှလုံးလို့မရ။နော်။ဘာလောင်းကစားမှလုံးလို့မရ။ပြီးတော့စကားစားနဲ့ပတ်သက်ပြီးစီဝိုင်းလုံးလို့ပေါင်းဖို့ပေါင်းပတ်တွေနေလို့မရအောင်ဒီမှာအကုန်ပေါင်းထုတ်ပလိုက်ပြီသူတို့ကျွန်တော်တွေ့တာလေအကုန်လုံးတွေ့တာလေအဲ့ဒါဒီနောက်ပိုင်းညကျွန်တော်တင်ပေးမယ်ဒီလားမျက်လုံးတော့ view ပါလိမ့်မယ်အကုန်လုံးဒီတိုင်းပဲအကုန်လုံးပြေးရတာပဲဒီကောင်တွေအကုန်လုံးနော်ပြေးရတာအယံဝန်သားစရာလည်းကောင်းတယ်အယံကြည်နေစရာလည်းကောင်းတယ်အယံကြည်နူးဖို့လည်းကောင်းတယ်နော်အတိုင်းနေနဲ့ဒီ sorry တိုင်းနေတော့ဖြစ်သွားပြီဒီအရာလေးကိုကျွန်တော်တို့ကြည်နေရင်လည်းဘာတခုရရှိသွားလဲဆိုစောချစ်သူတီလုံးဝပြုတ်သွားပြီနော်စောချစ်သူတီမာဖီးယားခိုင်းအဆင့်ဖြစ်သွားပြီတတိထားလားမိလားစောချစ်သူတီမာဖီးယားအဆင့်နော်မာဖီးယားအဆင့်ဖြစ်သွားပြီစောချစ်သူကသဘောပေါက်လားသူကင်းပြည်နယ်မှာရှိနေတဲ့ကျွန်တော်တို့ကင်းအမျိုးသားကာကွယ်ရေးတိုင်တပ်ဖွဲ့မဟုတ်ဘူးသဘောပေါက်လားအဲ့လိုမျိုးအဆင့်ကလည်း तू မရှိတော့ဘူးတေချာစုံစမ်းကြည့်တေချာလေ့လာကြည့်သူတီမာဖီးယားခိုင်းအဆင့်ကင်းပြည်နယ်ကင်းလူမျိုးကင်းပြည်သူလူထုကိုကာကွယ်စောင့်ရှောက်ပေးတဲ့အစင်းထဲမှာ तू မရှိဘူး तू ဒီမာဖီးယားကိုင်းမယ်နော် तू ဒီငွေမဲလုပ်ငန်းတွေသူတို့လုပ်တယ်ငွေဝဲခဝါချမှုလုပ်တယ်သူတို့ကိုအခုစောင့်ချစ်သူတို့ကိုကမ္ဘာဒီထောင်လိုင်းအဖွဲ့တွေအကုန်လုံးသူ့ကိုအကုန်လိုက်နေတာအခုအကုန်လုံးလိုက်နေတယ်အကုန်လုံးပိတ်ထားပြီသူ့ကိုသဘောပေါက်လားနော်အဲ့တော့မင်းတို့တွေဒီမာဖီးယားဂိုင်းကောင်းဆောင်စောင့်ချစ်သူကိုအဖေတော်နေတဲ့လူတွေဒီပထွေးတော်နေတဲ့လူတွေသည်မင်းတို့တွေသည်မင်းတို့ ਨੇ ပတ်သက်တဲ့အရာတွေအားလုံးဟာစအကုန်လုံးလာမယ်နော်လာမယ်နော်ချင်းချောက်တာမဟုတ်ဘူးနော်ဘာဖြစ်လို့လဲသိလားကဘာကတိသွားတဲ့အတွက်ကြောင့်ဖြစ်တယ်ဒီကိစ္စတွေအနေထားတွေအားလုံးဒီလိုအခြေအနေတွေအားလုံးကဘာတိသွားပြီးမင်းတို့ရဲ့ပထွေးမင်းတို့ကိုကွယ်စည်းကမ်းနေတဲ့စောချစ်သူဟာမာဖီးယားဂိုင်းကောင်းဆောင်အဲ့ဒါကြောင့်ကျွန်တော်တို့ကဒီတော်လိုင်းဘတ်တော်သူဘတ်တော်သားတွေစောချစ်သူနဲ့ပတ်သက်ပြီးတော့လက်နဲ့ရောင်းဝယ်ရေးတွေလုံးဝရှောင်ပါစောချစ်သူနဲ့ပတ်သက်ပြီးတော့မှဒီကျွန်တော်တို့ဒီငရုတ်သီးတို့အာလူးသီးတို့အဲ့လိုမျိုးတွေပေါ့နော်ဒီတာလိုင်းနဲ့ပတ်သက်တဲ့ကိစ္စတွေအကုန်လုံးရှောင်ပါဝင်ပတ်သက်မိလို့ရှိရင်သူ့ရဲ့နောက်ကိုလိုက်သွားမဲ့စင်းထဲမှာပါသွားလိမ့်မယ်သူကတော့တတ်သိခေါ်သွားလိမ့်မယ်နော်ဘယ်ပုံကိုတွေကတော့ပါဝင်ပတ်သက်နေလဲတော့မသိဘူးအဲ့လိုမျိုးပါဝင်ပတ်သက်နေတဲ့ပုံကိုတွေရှိလို့ရှိရင်တော့စောချစ်သူကတော့ခေါ်သွားမှာပဲဒီကောင်တွေကကျွန်တော်တို့နဲ့ပါဝင်ပတ်သက်နေပါတယ်ဘယ်အဖွဲ့ကခေါင်းဆောင်နေရတော့ကျွန်တော်တို့ ਨੇ ပါဝင်ပတ်သက်နေရပါတယ်ခင်ဗျားတို့ခေါ်ပါမှာ तू ကတဘောပေါက်လား तू ကမအားလားလို့ပဲခေါ်ရမယ်တခါတည်းမရောက်နိုင်လို့ပဲတခါတည်းခေါ်ရမယ်နော်နော်မရောက်နိုင်အကုန်လုံးခေါ်ရမယ်တဘောပေါက်လားတဘောပေါက်လားတဘောပေါက်လားအေးအဲ့ဒါကိုတဘောပေါက်အဲ့ဒီတော့ကျွန်တော်တို့ကပြောပြချင်တာတခုကအဲ့ဒီအနေဓာတ်တခုကိုအသွင်ပြင်တခုကိုရောက်ရှိနေပြီဆိုတဲ့အကြောင်းဒါကျွန်တော်တို့ပြောပြမယ်เนาะအဲ့တော့ဘသူ့မှာ view size ရမလို့ဘူးလှုပ်ရှားရှိတဲ့အရာကိုပြက်ပြက်တသားလှုပ်ကိုင်းရှားရှိတာကိုပြက်ပြက်တသားကိုင်းစော်ရှားရှိတာကိုပြက်ပြက်တသားစော်เนาะဘာဖြစ်လို့လဲဆိုတော့ဒီစကားစနဲ့ပတ်သက်လာလို့ရှင်ဟိုအပွင့်လင်းဆုံးပြောရမယ်ဆိုလို့ရှင်ညံ့မထောက်ကြည့်စကားစနဲ့ပတ်သက်လာလို့ရှင်အာနာရှင်နဲ့ပတ်သက်လာလို့ရှင်ဗာလေညံ့မထောက်ကြည့်တဘောပေါက်လားစကားစနဲ့ပတ်သက်လာလို့ရှင်ပါလေမျက်နာမထောက်ကြည့်စကားစနဲ့ပတ်သက်လာလို့ရှင်ကျွန်တော်တို့တော်လိုင်းလုံနေတာเนาะတငယ်ချင်းမရှိဘူးမိတ်ဆွေမရှိဘူးเนาะက
ตอนนั้นรู้เลยดีดีตอนไหนมาที่อาณาเชิงก็ตอนไหนเนี่ยข้ามาท่าสุดท่าเว้ดีกี่ท่าสุดดีกี่ท่าเว้นาวลานาวตาดูแต่จันรู้เลยดีอารมณ์ลบีนี่อะไรพี่เด็กด้วยเจ้าเนี่ยน่ามาเท่าจีแต่บอกเปล่าล่ะเนี่ยน่ามาเท่าจีเบ้ปกุบลูเอ็บเปล่าจันรู้เอาหน้าที่มาไม่ชิวจันรู้เลยดีเนี่ยมีสมุนบุบลูจูดอันตเล่บลูมีไก่เนื้อตัวอันตเล่บลูอัจฉริยะเนี่ยพี่ดูรู้ชาบยาตัวอันตเล่ท่าเว้ยยี่จีเลยเนาะท่าเว้ยยี่จีเลย ไอ้ดิอัจฉริยะดิยี่จีเลยพอมาสักครู่เลยดิบลูมิวคุยบีวบีบีอะไรพอมาสักครู่เนี่ยปัตตาดลูเลยดิบลูมิวสิ่งเช่นนี้อันตรายทารีกูจันรู้อายาตาสิสีเนี่ยตายดิบีดิกวาดิทันจียารมันนี่ทารีกูพี่ป่าเรือหรือเวทารจันรู้เปียบจะมาเนาะอะไรมิวไอ้เราเก่งบีเนี่ยปัตตาบีเรามาจันรู้เปียบจะเนี่ยเราดินียาลูบอจันรู้ยาวรีกูดาไอ้ลูเปียบจะตาการเป็นยาวรียาจ้าบี อามาเต้นเนี่ยอามาเนี่ยเราอารมณ์มิวที่สักการะวันนั้นเนี่ยก็รู้มองทบไปเลยไอ้ยังโซ่ตัดดีชี้ชี้เนี่ยอะไรยังรู้อะไรอารมณ์มิวมองทบไปเลยพี่ลูกชิ้นอันสีเนี่ยปัตตานีตะกอนเนี่ยอารมณ์มองทบไปเลยพี่วิอภิเษกชนะเลยอันสีปองปัตตานีเนี่ยลูกอารมณ์สักการะเนี่ยปองปัตตานีมองทบไปเลยพ่อยาลาบีอะไรเนาะอารมณ์เลวอะไรเนาะพี่ลูกเลยโซ่ยาสมุทรเต้นนี่เดี๋ยวลูกเดียวจันทร์รู้ตัวปองลมยาว ดูสิไอ้มูรีจุลนี่เดี๋ยวลุยเนี่ยจันทร์รู้ตัวเปล่าลมยาวยาสูงเต้นดูสิไอ้เต้นนี่เดี๋ยวลุยเนี่ยจันทร์รู้ดีปัตตาลมยาวพระเจ้าเลยจะตรุรีก้าตรุรีก้าตรุเนี่ยประตูตีมาเลยตรุรีเนี่ยประตูตีประตูไล่มาเลยตรุรีเนี่ยประตูประตูเรียเชิญดำเลยสุราตรุรีเล่าเนี่ยอะไรอะไรจะเอามือวาลุยได้จันทร์รู้เปล่าไอ้เราตรุรีจะยาสูงมูรีดูสิไอ้มูรีเดี๋ยวบ่ป่าวเองปัตตาโมไม่ใช่เอาจันทร์รู้ดีดีก้าจูดาบาลุยได้จันทร์รู้เปล่า
တော့လေဒီမှာဒီနေဆက်ကြီးอ่ะကင်ွယ်တဲ့ပုံစံကြီးอ่ะအရင်တန့်တန့်နေနောက်ပြီးကောင်းလန်းကောင်းနေလှုပ်ဆောင်မှုတွေလည်း share ဖြစ်တယ်เนาะအဲ့တော့တတ်ဆိုင်ရအဖွဲ့စည်းကထုတ်ပြန်တဲ့အခါကျလို့ရှိရင်မျက်လုံးမျက်စံတွေပြူသွားလိမ့်မယ်เนาะမျက်လုံးမျက်စံတွေပြူသွားလိမ့်မယ်လို့ဒါကျွန်တော်တို့ပြောပြချင်ပါတယ်เนาะအဲတတ်ဆိုင်ရအဖွဲ့စည်းကထုတ်ပြန်တဲ့အခါကျလို့ရှိရင်လေတေးကြကြည့်အဲ့နေဆက်ကြီးอ่ะစကားစားတွေကင်းစင်နေအောင်ဘယ်လိုလှုပ်သွားတာလဲနေဆက်ကြီးရတွေကိုဘယ်လိုသိမ်းသွားတာလဲနော်စကားဆိုင်နဲ့ပတ်သက်တဲ့ဂိတ်တွေကိုဘယ်လိုသိမ်းသွားတာလဲနော်ကင်းပြီးနဲ့အလံကိုဘယ်လိုထူသွားတာလဲအဲအဲ့ဒါတွေအကောလုံးနော်ကျွန်တော်တို့နောက်ပိုင်းကျရင်အဲ့ဒါလေးဗီဒီယိုနဲ့တကွာတင်ပေးမယ်နော်ဗီဒီယိုနဲ့တကွာတင်ပေးမယ်အဲ့ဒါလေးတွေနော်အဲ့တော့ကျွန်တော်တို့တွေအားလုံးကတာလိုက်ရပိုင်သက်ကြိုတွေမဟုတ်နော်တာလိုက်ရပိုင်သက်ကြိုတွေမဟုတ်ဘူးထိုင်ရောက်ရှိမြင်မာတွေကနော်ဟိုခင်ဗျားတို့တွေခင်ဗျားတို့ထင်ထားသလိုရှော့မတော့နဲ့ထိုင်ရောက်ရှိမြင်မာတွေအားလုံးကမြည်ပြင်းမှာအကုန်ရှိတယ်နော်တိုက်ပွဲမှာလည်းအကုန်ရှိတယ်အားလုံးကအတူတူကစီစီလုံးလုံးနဲ့ဆက်ပြီးတော့မှအာနာရှင်ကိုတော်လန်နေကြတယ်ဝင်းရနေကြတယ်ဆိုတာဒါကျွန်တော်ပြောပြချင်ပါတယ်နော်အဲ့ဒါမျိုးတွေဒါကျွန်တော်ပြောပြချင်ပါတယ်မိဘညီကိုမောင်နှမများနော်အဲ့ဒါဒီနေ့ညာအတွက်ကတော့သတင်းကောင်းပဲနော်သတင်းကောင်းပဲမနေ့ပြန်ကြလို့ရှိရင်လည်းဒါကျွန်တော်တို့အများကြီးထပ်ပြောစရာတွေကြံသေးတယ်နော်မနေ့ပြန်ကြလို့ရှိရင်လည်းတနက်နေ့ဘက်ကလူနေမြို့မှာကျေးဇူးအများကြီးတင်ပါတယ်မနေ့ပြန်ကြလို့ရှိရင်လည်းဒါကျွန်တော်တို့ထပ်ပြီးတော့มาไอ้အကြောင်းအရာလေးတွေထပ်ပြီးတော့มาလဲရှင်းပြပေးမယ်เนาะไอ้အတိုင်းမဲ့သွားมาရှေ့လျှောက်နေမြေတွေဆက်သိမ်းတဲ့နေရာတွေလဲဒီအတိုင်းမဲ့ဆက်သွားမယ်ဒီအပုံစံအတိုင်းမဲ့ဆက်သွားလိမ့်မယ်เนาะဘလောက်ဝမ်းသာစရာကောင်းလဲဘလောက်ကြည်နူးစရာကောင်းလဲဒီလိုနေဆက်ကိုသိမ်းတဲ့အခါမှာကရင်အလံအရင်ဆုံးထူတယ်ဆိုတော့ကရင်ပြည်နယ်မှာကရင်အလံထူတာဒါသည်ဖြစ်တဲ့နယ်လीလုတ်တဲ့နယ်လीအဲ့လိုမျိုးကိုသူတို့ကထူထားတာပေါ်တင်မဲ့စကားစားတွေအကုန်မောင်းထုတ်ပလိုက်တယ်เนาะနဘရမတ်အော်ဟိုစကားစားနဲ့ပေါင်းပေါ်ပေါင်းပတ်တီ NCA တမားတွေအကုန်လုံးမောင်းထုတ်ပလိုက်တယ်ရှင်းရှင်းပဲမထားဘူးသွားအဲ့ဒီအရာတွေအစားအားလုံးအစားဗီဒီယိုဖီးတွေနဲ့ကွာတတ်တည်နေတဲ့ကွာအကုန်လုံးသက်ဆိုင်ရာအဖွဲ့စည်းကထုတ်ပြန်လာလိမ့်မယ်အဲ့ဒီညချင်းကြည်နော်အဲ့ဒီမှာရှိနေတဲ့ဟာတွေအကုန်လုံးအားလုံးပြည်သူပိုင်သူတို့ဘလို့သိမ်းတယ်လဲဘလို့လုပ်လဲဆိုတာတွေကိုကြည်သဘောပေါက်လားနော်အဲ့ဒါတွေကိုကြည်အဲ့ဒါအဓိကရလဲအဲ့ဒီမှာနောက်ဆုံးသူတို့လက်ကြံဖြစ်တဲ့စကားစားအဖွဲ့တွေကအကျယ်ကျုပ်ဖြစ်သွားပြီသူတို့လည်းထွက်ပေါက်ပိတ်သွားပြီနော်သူတို့လည်းထွက်ပေါက်ပိတ်သွားပြီသူတို့ရဲ့ဘဝတွေတည်လည်းထွက်ပေါက်ပိတ်ပြီးတော့သူတို့ရဲ့အနေဓာတ်တွေအားလုံးကလည်းထွက်ပေါက်ပိတ်တဲ့အနေဓာတ်တစ်ခုတည်းကိုရောက်သွားပြီလို့ပဲဒါကျွန်တော်တို့ပြောချင်တယ်နော်အဲ့ဒါလေးဒါကျွန်တော်တို့ဒီနေ့ညမှာရှင်းပြချင်တယ်မိဘညီကိုမောင်နှမများအဲ့ဒါဝမ်းသာစရာအထူးဝမ်းသာစရာတည်းမှာပဲနော်အဲ့တော့ထိုင်ရောက်ရှင်မြမာတွေကနေမီစိုးမိုးမှုတွေဒီကိုတောက်လျှောက်သွားနေပါပြီ။နေမီစုံမှုတွေကိုတောက်လျှောက်ပါဝင်နေပါပြီ။
Nemi sumo mulio, thou shalt one be so raw. Miwa ni coban mam ya. Manapia manama, generally, the teacher one diam at the ring on it, she did no. Ajo, generally a paste, generally a tito, the colo, lunch, a follow a lotava. No? Babas of Pidune to do to ambroma. Things are she are a thing, a Pidune to do time in a Pidune to do shin than a Pidu baptis in ale, Pidu do balloon, you means a genale. Eddie a tiny go account a pola de cajaro. Let to him, ya, on you are yala de come. Palau one does ya call. Palau chinu ya call. No? Potemeli, Neza Yama, who a good judge on a root, a good dozen apples yet tenle kind cheek and a king bean at lane, potem the root and ala. King bean at lane. Pita saya apoesi at lane. Alumu potem ten hara. A radio generuria. Meow watin in two yama, chapate. No? Meow what? Sick of the meow ya barbara mahobu. Camaro ara nyambina nenilo. Nyambina nenilo. Tagero meowriga, nyanaponi quajago. Baduria sakasana patamu hidele. Baduriano sakasana kendele. A baduriano sakasana makinele. Sakasana makine apoy alo a bleless dave. A mayo of your dog. Arajo general bebara was such a duna patata yari alo a mafia kind of dog. To the yamu in only. The yamu in odila. Such a duna patata yari alo alo at the yamu in long any a compute dog. Aram yauria a chini a diamond. Tayu you live in Shimbiano. Nyauri and need home, General Pepiame. A boy in the Pepia through a shabby shallow nida. Through Shayami shallow nida. No, who a lantern a case is a general don't damn a solution, so she to Shayami shallow nida. No, Shayami shallow nida. Did it just send that cheek? Did it just send that gino? A boy in the Pepia, General, very new machine in a pity to do through Chimian Terabe. No, you might be to be that of Chimian Terabe. Tabi met C. Yan in a piano, Bido Martin Roop, you are Jajan at PMB, C. City Lalochin. D. Mauri and Nitaga, Nena Pony, Quacona, Baduria Takuriva, Baduria Sagasan and Pounce are Poundian Takuriva, so poor. Tabe Tabobola. A good Mauri Mule at Chini Tavale, Baduria Sagasan and Pounce are Poundian Takuriva, Baduria Sagasan and Pounce are Poundian Tamiariva, Baduria Sagasan. Sakasane, di Bubon Bidoma, Losaka in Sani Loniva. Yenoponia con Guajagonali. Ara amiali. Holamogula. Holamogula. Akua came bine and land to Bone, Bua Mahame and land to Bejanoi. Eddie Alangaro, a winning of your Miauri amatted high, Miauri amended that of the Layum. Tavola. Tayere a poor bear was shimless or Chiarao. No? Alamu Tadi Chi, Tayere a poor bear was shimless. Why be white video mash? Who near my tight in yama tight aluminum low bene? A matte the dana, a manate the dama shin, sakasa, when any go. A pee a pier pay a prayer, let we jajan and chee mumulas right on chia. No? Chia, lalime. Same alone, Eddie. Mauri a matte, Mauri a manigo, tati shishine. No? Pay a poesia, a yin thing yamalas or ya jon chia. No? Tadi si si ni apa? Apa sih atau time lain soal jom sahaja mereka nak cipta. Alumni tadi si si ni time ni apa? Jom pilih dulu alam apa obi macam cipta. Wenya obi macam cipta. Wang wen biru macam pampu obi macam cipta. No. Alu tadi si si amati macam ni dia saka sana pada dia kau ni dia tua biru macam u tua biru sora. Be apa le? Be apa le? Jauh kini bini le u tua biru macam. Tadi si si ni tua biru mah tua dah di pay apa le, pay ya le, no, elau jenol sampai ya mah cepat, no, alam yo apa ya, si gu si, kini ni mah si de, masih belum ni si de, no, lame sura si de, no, alam yo, elaga dah si emam mah lu dah jenol biasa cemar, lab yang mi de, aku lab yang mi mau le minus senaji. Nyawri mew aku achi ni mah minu takhuri mati rau lah. Takhuri apa tu riba? Tamyari apa tu riba? Lugau ni apa tu riba? Kamu lu mati ulah aku. Ha? Macam apa cakap ulah? Aku nyawri mew ah macam show muno. Show ni lu tu apa lu ramai aw? Macam show. Aku lu pih tuar eh kisah takhuri kau na apa rasa? Baturi ya takhuri ba. Baturi ya saka sana pangsa pangjan tamyari ba. Atuin atuin mana pom aku awal ulah. Aduh ini titi tetapi mau potol aula.
มาปวดท้อเราล่ะเนาะอะกูแลชิเหมียวริမျိုးยะอนิดาบดุริยาตะโคริวาบดุริยาสักกะสาเนปองซาปองจันธรรมญาริวาไม่ตีตัวอูล่ะไม่ตีตัวอูล่ะดาริยาอเม็ดดิบ่ดาริยาอเม็ดดิบ่นอกแต่ตะสินอะรอเป็ดๆตะตาเนี่ยกูไอ้ดิอมัดติเนี่ยอมัดเนี่ยตะตามาปีนปีเนี่ยอลันไซตุโบเวจันเนาะเรปิโลชิงปูบ่าวมหาเมฆอลันนี่ตั้วไซตุโบด้วยเปจันเนาะเรเนาะကျွန်တော်တို့ကဘဲကောင်ဘာပြောပြောစောက်ကြည့်မဆိုင်တာဘာဖြစ်လို့လဲဆိုတော့အဆင့်တန်းခြင်းလည်းမတူဘူးယက်တီချက်ခြင်းလည်းမတူဘူးဖြတ်တန်းခြင်းလည်းမတူဘူးဘာဖြစ်လို့လဲဆိုတဲ့အခါကျတော့ကျွန်တော်တို့ကညီပြင် live ဖြစ်တယ်ကွာဒီကောင်တွေကကျွန်တော်ဟိုကျွန်တော်တို့ရပုံတွေကိုနောက်ခံထားပြီးတော့မှလုပ်တဲ့ဘာညာဆိုတာဒါသူတို့နဲ့ပတ်သက်ပြီးကျွန်တော်တို့ကပါဝင်ပတ်သက်တာလည်းမရှိခဲ့ဘူးဒီကောင်တွေရဲ့ live တွေမှာကျွန်တော်တို့တွေက comment သွားပေးတာလည်းမရှိခဲ့ဘူးဒီကောင်နေနဲ့ကျွန်တော်တို့ကသွားဆွေးနွေးရလည်းမရှိခဲ့ဘူးသိတယ်နော်အဲ့တော့ဒီကောင်နေကသာကျွန်တော်တို့ရဲ့ပုံတွေကိုထောင်ပြီးကျွန်တော်တို့ကို attention တက်တက်ယူတာနော်မိမထမိန်ဝေ့ပြီးတော့မှ attention ယူတာပေါ့ပြောရမယ်ဆိုလို့ရှိရင်မိမထမိန်ဝေ့ပြီးအမှန်တိုင်းပြောရလို့ရှိရင်ကျွန်တော်တို့ကသူတို့နဲ့ဘာမှပတ်သက်စရာဘာအကြောင်းမှလည်းမရှိဘူးလေဘာမှပတ်သက်စရာဘာအကြောင်းမှမရှိဘူးနိုင်တာပေါ့နိုင်တာပေါ့နော်သူတို့ကအဲ့လိုမျိုးဘာနဲ့တူလဲဆိုတော့ကျွန်တော်ပုံထောင်တာတဲ့ကောင်တွေကမိမထမိန်ကြီးကိုဝေးပြီးတော့มาသိတယ်မလားငါတို့ကဒီလိုပဲအောက်တန်းကြတဲ့ကောင်တွေပါဆိုပြီးသူတို့ပြည်သူလူထုကိုခြားပြတာနဲ့အတူတူပဲကျွန်တော်တို့ကဒီမှာကျွန်တော်တို့အခု live ပြောနေတဲ့အခါမှာဘယ်သူပုံမှာကျွန်တော်တို့ကထောင်ပြောတာတွေမရှိဘူးထောင်ပြောတာလည်းမရှိဘူးဘာမှမရှိဘူးကျွန်တော်တို့ကဘာလုံနိုင်တယ်ဘလို့နှုတ်နိုင်တယ်ဘယ်အချက်လုံနိုင်တယ်ဘာတွေကိုဘယ်အဆင့်အထိဘလို့အောင်တယ်ဒါပဲကျွန်တော်တို့ပြောတာသဘောပေါက်လားမသိဘူးသဘောပေါက်တယ်နော်အေးသဘောပေါက်တယ်နော်အဲ့ဒီအချက်လက်ပဲအဲ့တော့မိဘညီကိုမောင်နှမတွေအားလုံးညဗီမျိုးနဲ့ပတ်သက်ပြီးတော့မှနော်အဲ့ဒီဟိုရှုံလားဆိုတော့မရှုံဘူးဘာတိတာလဲဆိုဘသူတွေဒီတခိုးတွေပါဘသူတွေဒီချဘိုးတွေပါဘသူတွေဒီဘလို့အဆင့်တွေပါဘသူတွေဒီဘလို့အတန်းစားတွေပါနော်အဲအဲ့ဒါတွေကိုကျွန်တော်တို့အဘသူတွေဒီစကားစားနဲ့ပေါင်းစုံပေါင်းပတ်တွေဘသူတွေဒီဘလိုမျိုးညှိပါတယ်ဘသူတွေဒီဘလိုအနေထားရှိပါတယ်ဒါတွေအားလုံးကျွန်တော်တို့တွေဒီကွဲကွဲပြားပြားဖြစ်သွားပြီနော်အဲ့တော့ပြည်သူပတ်တော်သားအစ်စ်ဆိုတာအဲ့ဒါကိုပြောတာပြည်သူပတ်တော်သားအစ်စ်ဆိုတာဗာလေဒီလိုမျိုးတဲတဲကွဲကွဲလေးတွေဒါကျွန်တော်တို့ခြားပြလိုက်တယ်ဒီကပြည်သူလူထုဒါကတော့ဒီလိုအနေထားရှိတယ်ဒီအချက်လက်ကတော့ဒီလိုရှိတယ်ဒီလိုအနေထားရှိတယ်ဒါတွေကိုအားလုံးကျွန်တော်တို့ကတဲတဲကွက်ကွက်အခုမြောက်လူမျိုးနဲ့ပတ်သက်ပြီးတော့မှအပွင့်လေးဆုံးပြောပြမယ်သူတို့ရှယ်ရန်ရိုင်းပြီးတော့မှအလန်တင်နေပြီးရှောက်သွားတင်နေတာနော်ပြီးလို့ရှိရင်ဟိုယူနီဖောင်းဆွတ်လိုက်ဒီယူနီဖောင်းဆွတ်လိုက်သူတို့အမျိုးမျိုးချိန်ပြီးတော့မှသူတို့အမျိုးမျိုးဖြစ်နေကြဒါအမှန်တိုင်းပြောရမယ်ဆိုအဲ့လိုမျိုးအနေထားမျိုးပဲဟုတ်ပြီလားအေးအဲ့တော့မိဘညီကိုမရောညာအဲ့တော့ရှိ6ကတော့ဒီထက်ကောင်းတဲ့အဆီဇင်လေးဒီထက်ကောင်းတဲ့အနေထားလေးဒီထက်ကောင်းတဲ့အဆီဇင်လေးလာပဲအဲ့တော့ဒီနေ့မှစပြီးစောချစ်သူကတော့မာဖီးယားခိုင်းကောင်းဆောင်ပဲအဲ့ဒီထက်မပိုးသူဒီမာဖီးယားခိုင်းမယ်ငွေမဲခေါ်ဝါချမှုလုပ်ငန်းတွေမှာဒါနဲ့ပဲသူပေါင်ပတ်သက်နေတယ်ဒါနဲ့ပဲသူသွားနေတယ်ဒါနဲ့ပဲဒီလိုပုံစံနေနဲ့ပဲသူသွားနေတယ်အဲ့ဒီအဆင့်ပဲသူမှရှိနော်အဲ့လိုအနေထားမျိုးပဲရှိတယ်ဆိုတဲ့အကြောင်းကိုပုံပွင့်လေးလေးနဲ့ပဲဒါကျွန်တော်တို့ဒီနေ့ညမှာခြားပြပေးလိုက်ပါပြီပြောပြပေးလိုက်ပါပြီเนาะအဲ့တော့မိဘညီကိုမောင်နှမတွေအားလုံးစိတ်ရကြမှာချင်းကိုယ့်ရဲ့ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေကဲဒီနေ့ရဲ့ည live ကတော့ဒီလောက်ပါပဲเนาะအားလုံးပြတ်ဆုံးပဲမနဲ့ကြရင်ပြတ်ဆုံးပဲမနဲ့ကြလို့ရှိရင်တော့ကျွန်တော်တို့တနိုင်ငံလုံးအကြောင်းအရာတွေကိုကျွန်တော်တို့ပြောပြပါမယ်တနိုင်ငံလုံးအကြောင်းအရာတွေကိုတည်တည်ကြကြအချိန်ယူပြီးတော့မှကျွန်တော်တို့ပြောပြပါမယ်เนาะโอเคစိတ်ရကြမှာချင်းကိုယ့်ရဲ့ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေအာဘာအမို့ကျွန်တော်တို့အခုပြောနေတဲ့အထက်မှာပြည်သူခံစားရတယ်ဆိုတဲ့အကြောင်းမပေါဘူးဘလို့နေမြေတိမ့်နေဆိုတဲ့အကြောင်းပဲပါတယ်သဘောပေါက်လားမသိဘူးအောက်ကနေဘလို့နေမြေတိမ့်နေဆိုတဲ့အကြောင်းဘလို့ပုံစံနဲ့တိမ့်နေဆိုတဲ့အကြောင်းဘလို့အနေထားနဲ့တိမ့်နေဆိုတဲ့အကြောင်းအဲ့ဒါရှင်းပြနေတာသဘောပေါက်လားလူတိုင်းမှာနာကြီးချက်တွေရှိတယ်ကျွန်တော်တို့တူးတယောက်တည်းခံရတာမဟုတ်ဘူးအကုန်လုံးအာနာရှင်ရဲ့လက်အောက်ကနေယုံထွက်တဲ့အခါမှာနားတဲ့လူတွေကြီးပဲเนาะဒဏ်ရာများတဲ့သူဘယ်သူမှမရှိဘူးမပုံပဲ့တဲ့သူဘယ်သူမှမရှိဘူး
tawa bao la, tawa bao la. Tapi dia mah, kuku kuku tenai, awmi mu mayau lau. Jadi tetap song pia mah, didi jeja song pia mah, jangan lu si yu yau dah, tawa bao la. Ayah tenai ni lu sih, anak sih la awmau. Ni bangku nasi, tapi mah kamera lu eh jom tua lu lai dok. No, jangan lu lau, biro mah jom lu mah mau bu, jom dui kau ni jangan lu di sih tama le mau bu, tawa bao la. Jangan lu lah, jom lu mula mau dia dojau, jom bawa mau dia dojau. Jom aci ni mahu dia tu cakap, jono lulu ni alo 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 garo. Elu jom tui kau masih bu, jono mesin zat bu, no, jono jono lulu ni alo alo ga, mampu muda bu, alam. Elu jono lulu, lulu sama dengan si alu mah, ni bi mah kuli terdau mah, mianji besar elu ni, mianji, no, jono lulu mesti memang elu ni mianji de. No, bawa ni pun, eh, biar mah, biar dulu dulu, atau aku mian pesa dek ni, mian aje, no, hobi lah, no, tapi bawa caca ni pesa ni dulu ni, mian aje, elah di si barai lu dah jono pepe apa, elah cecut dia marai, alo, di ni ni marai, terlalu pape, jono lu, jangan biar mah sahul dia marai, no, cecut dia ni.